This meeting is movies and TV window, pop-up window, click. Speech mode off, speech mode beep, speech mode talk, speech mode off. Okay, so yeah. Record Record you like no? Smells. Sorry, the theft of smells, no? The theft of smell, THEFT, theft, so the theft of smell. Okay, so in the jam change, look being European. Okay. There was once a baker who had a shop in a small town in America. America မှာတဲ့အမေရိကန်မြို့တစ်မြို့မှာတဲ့မဟုတ်သမားတယောက် Okay, in a small town of America. My line has gone. Okay. Job. Okay. So Amaro, no, a small town in America. So America မှာရှိတယ်မြို့ငယ်လေးတစ်မြို့မှာa baker ရှိတယ်သူမှာပါလေရှိလဲ a shop. နော်ဆိုင်တစ်ဆိုင်လည်းရှိတယ် ဆိုင်လည်းရှိတယ် Okay ဆက်သွားမယ်တကြောင်ဖြစ်စီအမလုပ်ပေးမယ်နော် This baker was not a very kind man. This baker was very kind man. Okay, very kind man. နော် This baker was not a very kind man. So ဘာတိတ်ပြီးတော့တင်တင်နာဆက်ဆံတဲ့သူမဟုတ်ဘူးနော် ဟုတ်ဘူးပေါ့ Okay ဘယ်သူနဲ့တူမလဲလူ class ထဲရဆို Okay ဒီဦးလေကျွန်တော်တော့ကျင်နာသလားမင်းနဲ့ အမ Okay မှတ်ထားလိုက်မယ်နော် Frenzy ပဲရောက်သွားလဲ Okay ကျန်လိုက်ကြနေတယ် So He never gave his customers any more bread than necessary for their money. He never gave. Okay, you don't even know jale. Bread. Bread. Okay, necessary လည်းကြားတယ် Okay. No, so he never gave any more bread. To his customers. So no, but do le. လူthiếuတဲ့ထက်ဘယ်တော့မှဖို့မပေးဘူးတဲ့ နော်ဆိုတော့ဘာလိုအပ်တာချက်လဲ for their money သူတို့ပတ်စံပေးထားတာချက်ကိုပို့ပြီးတော့မပေးဘူးဆိုတော့အစ်စ်မပေးဘူးကွာ ဟုတ် နော်ဆိုတော့သူပေါမုံနေလာဝယ်တဲ့လူတွေကိုအစ်စ်မပေးဘူးဒီလောက်မှတရားဖိုးဝင်ရမယ် Yeah Okay ဟုတ် Never smiled. and he never smile မဘူးတဲ့ မပြောဘူးတဲ့နော်အဲ့ smile လေးပို့ပေးရမယ်အဲ့ဟုတ်လား He never smiled Okay But he was a very good baker. But he was very good baker he was a very good baker ဆိုတော့သူပေါမုံဖုတ်တဲ့နေရာမုံဖုတ်တဲ့နေရာမှာကြတော့တော်လားမတော်လား အရန်ကျွမ်းတယ်တဲ့ အရွယ်ကျွမ်းတယ်နော် Okay By the way do you enjoy baking Oh yeah, I'm really enjoying it. Okay so you must bake a cake for our class Okay We will eat together and we'll eat together and we'll blow out the candles together Yeah So okay Amara saya His bread was the softest bread that you could imagine. Okay ba jale Softest bread. ကြားလိုက်တယ် softest bread နော် His bread was the softest bread softest ဆိုဘာဖြစ်တာလဲ အော်ညင်းတာအော်ပြောပြောဆိုနူးညံ့ အနူးညံ့ဆုံး softest နော် TST format သွားတယ် the softest bread ဘယ်လိုမျိုးလဲ that you could imagine နော်တွေးကြည့်လို့ တွေးကြည့်တာထက်ကိုပို့ပြီးတော့ နော်သူကပို့ပြီးတော့အရင်နူးညံ့တယ် bread Do you like bread Yes. Yes Okay Very By nice. the way အမတို့တစ်ခါပြောဘူးလားအိမ်ထောင်ဦးစီးဆိုအမတို့ဘယ်လိုပြောလဲအိမ်မှာပေါ့နော်အဓိကငွေရှာပေးတဲ့သူအိမ်ထောင်ဦးစီးဆိုအမတို့ဘယ်လိုပြောလဲ bread ပါလေ Okay bread ပါလိုက် bread winner နော် bread winner နော်ပေါမောင်အနိုင်ရတဲ့သူဆိုအမတို့အိမ်မှာအဓိကငွေထိုင်ခံပြီးငွေရှာတဲ့သူ But my father is a bread winner in my family အဲ့လိုမျိုးနော် Okay ဒါတော့ကြုံလို့ပြောလိုက်တာပါ Okay so ကြည့်အောင်နော် his bread was the softest bread that you could imagine နော် Okay Sometimes customers paid for their bread and started eating it there in the shop. Okay ဘာလဲတဲ့ဘာကြားလိုက်လဲ သူက customer တွေဘာပြီးရကြလား Okay pay money ပတ်စံပေးပြီးတာနဲ့ဘာလုပ်ကြလဲသူတို့ started eating his bread
there inside the shop. စိတ်ထဲမှာလည်းစားလိုက်တယ်ပတ်စံပေးပြီးပေါင်မုံရလာနဲ့ဆိုင်ထဲမှာလည်းစားဖြစ်လိုက်တယ်တဲ့ ကောင်းလုံးလို့ပေါ့ ကောင်းလို့နော်ကောင်းလို့ okay And his cakes. His cakes were really delicious. ဗာလေတဲ့ His cakes were very delicious. his cakes were really delicious နော်ဆိုတော့ခါကြတော့သူက bread တင်အရသာရှိရမှာမဟုတ်ဘူးဗာလေ cakes တွေကိုပဲ delicious delicious ကဘာလဲ အရသာရှိ အရသာရှိတယ်နော်ကိတ်မုံနေရလဲအရသာရှိတယ် People came to his shop from all over town. ဗာလေ But only in town. Shop only in town. people came to the shop from all over town နော်မြို့ရဲ့နေရာအနှံ့မှာရှိတယ် မြို့တစ်မြို့လုံးမှာရှိတယ်လူတွေက ဟုတ်တယ် okay နော်မြို့တစ်မြို့လုံးမြို့ရဲ့နေရာအနှံ့မှာရှိတဲ့လူတွေကဘယ်လာကြလဲ came to his shop သူရဲ့ဆိုင်ကိုလာကြတယ် ဆိုင်ကိုလာကြတယ် When they walked down the street, they smelled the baker's wonderful bread and his delicious cakes. okay so when they walked down the street ဘာလုပ်တာလဲ walk walk လမ်းလျှောက်ဆင်းသွားတယ် အဲ့လမ်းလေးအတိုင်းပေါ့နော်လမ်းလျှောက်သွားကြတဲ့အခါ ဆင်း မှာ သွားတယ်တဲ့ နော် they smelled သူတို့ဘာလုပ်ကြလဲအနံ့ရကြတယ် အနက်ပေးတယ် အနံ့ရကြတယ်ဘာလဲ the wonderful smell of bread and his delicious cakes သူရဲ့ရလာရှိရဲ့ကိစ္စရလာရှိရဲ့တဲ့မုံနဲ့ရကြတယ် နော်ဆိုတော့အနံ့လေးတွေမှုေးနေတဲ့ဟာပေါ့ဟုတ်တယ်ဟုတ်အမအဲ့လို bakery တွေဖြတ်သွားရင်အနံ့လေးမှုေးနေတာပဲလေနော် ဟုတ် အဲ့ဟာမျိုးဆိုတော့ And they walked right into his shop. okay they walked right into his shop နော်ပုံမှန်ဆိုတော့ they walked into his shop ဆိုတော့ရပါပြီဒီနေရာမှာ RIGHT right လေးကိုထည့်ထားတယ်ဘာလို့လဲအမတစ်ခါပြောပြမယ်လေနေရာဒီနေရာမှာ here လို့ပြောတာနော်ပုံပြီးတိကျ right here လို့ပြောတယ်နော် ဒီကြောင်လို့ right here လို့ပြော they walked right into his shop သူဆိုင်တဲ့တန်မတ်ကြီးတွေဝင်သွားကြတယ်နော် okay But not everyone came inside. ဘာလဲတဲ့ Not everyone came inside. not everyone came inside ဘာပြောရလဲအဲ့ဒါ တယောက်မှလူတိုင်းလည်းမဝင်တော့ဘူးတဲ့ လူတိုင်းကတော့အထဲဝင်သွားကြတော့မဟုတ် ထဲ ပါ မ ဘူး ဝင်တော့ကြဘူး သက်ဆိုင်မပိုင်လို့ဝင်မလဲဟုတ်တယ်နော် အနက်နဲ့ပဲ နတ်တယ်လို့မျိုးပါဟလား okay so သွားကြည့်အောင် Some people just stood outside the shop, smelling. okay some people just stood outside the shop smelling အဲအနက်ကိုပဲယူဆောင်လာတယ် နတ်ခံရင်းနဲ့ပဲနော် just stood outside the shop သူတို့ဆိုင်ပြဖက်မှာဘာလုပ်နေကြလဲ stood outside the shop မတ်တရပြအနတ်ရှူ မတရ ရပြအဲ့အနက်လေးကိုပဲရှူနေကြတာဆိုင်ထဲမဝင်သွားဘူးတချို့သူတွေကဆိုင်ပြင်မှာပဲရပြအနက်ကိုရှူလိုက်တာနော် အဲ့ဒါကိုထုတ်လို့ကြားလို့ကျွန်တော် အော် okay And looking into the windows. ပြီးရင်ဘာလုပ်လဲ and looking into the windows ဗရင်ဘောက်ထဲကိုကြည့်တယ် ဗတင်းမောက်ထဲကြည့်ရဆိုလားဆိုင်ဗတင်းမောက်ထဲကိုချောင်းကြည့်ကြတာပေါ့နော်ကြည့်ကြတယ် okay The baker didn't like this. okay ပါကြားလိုက်လေ The baker dislike the baker didn't like this အဲ့လိုလုပ်ကြတာ baker အဲ့လို ကြို လို့ က်တာ တော့မကြိုက်ဘူးတဲ့ တော့သဘောမကျဘူးနော် okay ကနကွာမှာ not a very kind man လို့ပြောထားတာ哦နော် ဟုတ်တယ် Stomachs are full of the smell of my bread. their stomachs are full of the smell of my bread ကဲဒီဘလို့တွေးပြီလေ their stomachs ဘာလဲ stomachs ဘိုက် ဘိုက် သူရဲ့ bite တွေဟာတဲ့ bite နဲ့ပြည့်နေလေ full of the smell of my bread ငါရဲ့ပေါင်မှုရဲ့အနက်တွေနဲ့ပြည့်နေတယ် အပေါင်မအနက်နဲ့သူတို့ bite ပြည့်နေကြတယ် အေး okay I'm giving them free lunch. I'm giving them a free lunch ဒီလေကအလကားပြီးမှာတဲ့ သူတို့နေ့လည်စာအလကားကျွေးနေတယ်လို့ပဲ okay free lunch Mm. Get nothing for my hard work. and I get nothing for my hard work အဲ့ native ပြောသွားတဲ့အတန်လေးလည်းနားထောင်ကြည့်မယ်နော်ပြီးရင်အမပြောတဲ့ဟာနဲ့ကြိုက်လားမကြိုက်လားကြည့်နော် and I get nothing for my hard work မလဲတဲ့
အလုံးကျိုးစား ငါရဲ့ကြိုးစားမှုကဘာမှအလုံးမဖြစ်တော့ဘူးအဲ့လိုဟာ ငါစူးစမ်းပန်းစားလုပ်ငါတော့စူးစမ်းပန်းစားလုပ်ရတယ်ဟုတ်တယ်နော် hard လုံး work လိုက်ရတာ ဒါပေ ပေါ့ မဲ့ သူ သူ တို့ ပါ အဲ့ လို့ အ ပါ န လေ က်နဲ့ပဲပြီး I get nothing နော်အဲ့ဟာအတွက်ငါဘာမှမရဘူးတဲ့တပြားမှမရဘူးတဲ့အော်ဖြစ်ရလေနော် အနက်ကတော့ပတ်စံပေးရမယ့်အနေထားမှာရှိ he said to himself ဘယ်သူသွားပြောရလဲသူက သူကိုသူပြော သူကိုသူပြောပြီး Perhaps there's some way to put those delicious smell in bottles. perhaps နော် there's some ways နော် there may be some ways ပါလဲ to put those delicious smells into bottles သူရဲ့နော်အဲ့အနံ့နဲ့သူဘယ်ထဲထည့်ချင်တာလဲ ပလင်းနဲ့ bottles နော်ဘယ်ထဲထည့်လို့ရတဲ့နီးလေးတွေရှိကောင်းရှိလိုက်မယ်အနံ့တွေကို ဟော နော်ကဲဆက်ကြအောင် Then I can sell him, just like I sell my bread. then အဲ့လိုဆိုရင် I can sell them just like my bread နော် just like my bread ငါပေါင်မုံနေလို့ပဲ I can sell them ငါအဲ့ဒါတွေကိုရောင်းချလို့ရတယ်အဲ့ them ဆိုတာဘာပြောရလဲ borders of smell အနံ့ပလင်းတွေပေါ့ okay အကြည့်ရနော် အတန်ကြီးရယ်နော် right တကယ် business man ကြီးကွာ okay so ဆက်ကြည့်အောင် One winter morning, very early, one winter morning very early မနေ့စောကြီးတမနက်မှာ ဆောင်းတဲ့တမန်မှာ မနေ့စောကြီးတမနက်မှာ နော်မနေ့အစောမှာ okay the baker was in his shop. the baker was in his shop နော် in his shop သူဘယ်မှာရှိနေလဲအဲ့ baker ရ သူဆိုင်နေ shop ထဲမှာဆိုင်ထဲမှာရှိ သူရဲ့ဆိုင်ထဲမှာရှိနေတယ် baker ရနော် okay Making bread. ဘာလုပ်နေလဲသူက making making bread ဖုန်နေတယ် okay He wasn't singing happily while he worked. he wasn't singing happily while he worked ဆိုတော့အလုံးလုံးနေအချိန်မှာသူတချင်းဆိုနေလား မစိုးနေပါဘူး မဆိုနေဘူးเนาะ he wasn't singing happily เนาะတချို့ဆိုအလုံးလုံးနေနဲ့တချင်းလေးအေးအေးနဲ့မလားဟုတ်တယ်ဟာ ဟုတ်ပါ ဟုတ်တယ် ရဲ့ ခင်းနေကြောနဲ့ သူကကြတော့เนาะတချင်းဆိုမနေဘူးတဲ့ okay သူက smile တော့မှတိတ်မ smile ဘူးဆိုတော့okay စကြအောင် He was complaining to himself. ဘာလုပ်နေလဲသူကဘာကြားလိုက်လဲ he was complaining to himself เนาะသူကသူပတ်စီရွတ်ပြီးညီးသွားပြောဆိုနေ complain အမတို့ complain တက်တယ်ဟုတ်တယ်မလားเนาะ so he was complaining to himself okay About getting up early. နော်ဘာနဲ့ပတ်သက်ပြီးတော့လဲ about getting up early getting up early တဲ့ စောကြီးထားတယ် တော့ထားရတာဆိုတော့ငါမနော်ငါဘွားလဲစောစောစီစီထားလိုက်ရတာဟုတ်လားokay ပါမုတ်တွေပဲလုံနေကြရဲ့ပါမုတ်တွေလုံနေကြရဲ့ B2E class လိုမျိုးပဲပေါ့ဟုတ်လားအစောကြီးခေါ်တော့ငါမအစောကြီးထားရတယ်okay ရပါတယ်ထားချိန်မှာအဲ့ဒါ okay နေမှာပြရတာ About the cold weather. နော်နောက်သူဘာအတွက်ညီးတယ်လဲ about the cold weather တခုဝဲတာတဲ့ ရာသီဥတုကလည်းအေးလိုက်တာနော်ဒီရာသီဥတုကလည်းဘာလို့အေးညာလဲဟုတ်လားနော် complaint တက်စရာမရှိဘူး And about anything that came into his head. and about anything that came into his head ခေါင်းလေးကိုအဲ့ဒီဟာ ခေါင်းထဲကိုရောက်လာတဲ့အကြောင်းတွေ ခေါင်းနဲ့သူ့ခေါင်းနဲ့ဝင်လာသမျှအကြောင်းအရာတွေဘယ်အကြောင်းအရာတွေနဲ့မဆိုပတ်သက်ပြီးတော့ခုနကနေအရှေ့ဟာတော့ example ပြထားပေါ့နော်သူစောထားတယ်ရာသီဥတုကလည်းအေးတယ်နောက် maybe သူမိမအကြောင်းသူသားသမီးအကြောင်းတခြားဟာတွေဝင်ချင်လဲဝင်လာမှာပေါ့နော်ခေါင်းနဲ့ဝင်လာသမျှအတွေးတွေအကုန်လုံးတော့ complain လုပ်နေတာနော် okay In the middle of all this, he looked up and saw someone looking in through the window. in the middle of all this နော်သူအလုပ်လဲလုပ်နေအဲ့လိုလဲတွေးနေတယောက်တည်းပဲအဲ့လို complain လုပ်နေတဲ့အချိန်မှာ in the middle of all this နော်အဲ့ဒါတွေလုပ်နေတဲ့အလဲမှာဆိုတာကဖြတ်ခနဲဆိုတဲ့သဘောမျိုးပေါ့နော် he looked up မလုပ်လိုက်လဲ ကြည့်လိုက်တယ် အပေါ်လက်မော်အပေါ်လက်မော် မော်လိုက်တယ်ပေါ့နော်ပထမတော့တကုတ်ကုတ်နဲ့ကြောက်သူငုံပြီးလုပ်နေပါဘူး okay and သူဘာဖြစ်သွားလဲ saw someone သူဘသူတွေးတာလဲတရားရောက်တွေးကြတယ်အဲ့တရားရောက်ကဘာလုပ်နေလဲဆိုတော့ looking through into his window သူရဲ့ပရင်ပါပရင်ပါကိုချော ဗရင်မှာကိုချောင်းကြည့်နေနော်သူလုပ်နေတဲ့ဟာတွေ okay It was a young man wearing an old coat.
It was a young man wearing an old coat. ဘာတူလဲတဲ့ ဩ လူငယ်လေးတ လူငယ် ယောက် လေးတယောက်တဲ့ ဟောင်းနေတယ် ဟို ကိုအင်ကြီးအဟောင်းဝတ်ထားတဲ့လူငယ်လေးတယောက် ကိုယ့်ရဲ့အဟောင်းဝတ်ထားသောလူငယ်လေးတယောက်ဖြစ်တယ်သူကြည့်နေတဲ့လူက okay စပြီနော် He was looking at the baker's bread and he was hungry. ဘာလဲသူကဘာကိုကြည့်နေရလဲတကယ်တော့ ဟော အဲ့ ပါ ဘေး မောက်ကနဲ့အဲ့ဒီပါမောက်တွေကိုကြည့်နေတယ် he was looking at the Pamuk. baker's bread နော်မဟုတ်သမားရဲ့ပါမုံကြည့်နေတယ် and ပြီးတော့သူဘာဖြစ်နေလဲ he was hungry hungry နော်သူပိုက်စားနေပြီ He was smelling the fresh bread and smiling. okay ဘာလဲတဲ့ he was smelling ပါမောက်တွေကိုကြည့်ပြီးတော့ပြုံးနေတယ် he was smelling နော်သူအနံ့နဲ့ခံနေရပေါ့ အနက်ခံနေတာ okay the fresh bread ဆိုဒီပေါင်မုံလက်လက်ဆက်ဆက်ဖုတ်ထားတဲ့အနံ့လေးကိုနော်အနံ့ခံရဲနဲ့သူဘာလုပ်နေလဲ crying smiling smiling ပြုံးနေတယ် okay When the baker saw him, when the baker saw him သူမျက်ချိန်ပါ မြင်သွားတဲ့အချိန်မှာ he felt very angry. okay he felt very happy right no very angry hungry very hungry and angry he felt very angry ဆိုင်ရှင်နော်အဲ့ဆိုဘေကာမြင်လိုက်တဲ့အချိန်မှာ he felt very angry သူအရန်ကိုဒေါသထွက်သွားတယ်နော်သူငကိုရဲမှာဒေါသထွက်နေဟာလား Thief outside my shop has a stomach full of the smell of my bread. နော်ခုနကနေပြောသလိုပဲဗာလဲ a stomach outside my shop နော် outside my shop အဲ့အပြန်ကောင်ကဟုတ်တယ်နော်ဆိုင်ပြင်ကကောင်ကဗာလဲသူရဲ့ stomach က full of the smell of my bread smell of my bread ငါပေါင်မအနည်းနဲ့ bite ပြေးနေပြီ okay နော်ကဲ It's a free breakfast. it's a free breakfast ဗာလဲတဲ့ ဟုတ်မလေးမနက်စာ မနေ့စာအလကား နော် ကျွေး လက် လို့ စာ free ဖြစ်နေတယ် okay I get nothing for my hard work. နော်ထန်ကြီးပြန်ပြီ I get nothing for my hard workဟာ okay ငါ့ရဲ့စူးစမ်းမှုကဘာမှမရပါလား နော်ငါတော့ကြိုးစားပန်းစားလုပ်ပြီးတော့ဘာမှမရဘူးနော် While he steals my smells. ဘာလုပ်နေတဲ့အချိန်မှာလဲ while he steals my smell ဘာလဲတဲ့ ငါရဲ့ဖိုင်နဲ့ကိုနေတဲ့အချိန်မှာ သူကကြတော့ရဲ့နော်ငါမုံရဲ့အနံ့ကိုခိုးနေတဲ့အချိန်မှာငါကကြတော့ပင်ပန်းလုပ်နေရပြီးတော့ဘာမှမရဘူးတဲ့ okay ဟာရပါသူလည်းရှင်းလို့ရနေရပဲအနံ့ okay The man didn't move. He just stood there. the man didn't move he just stood there မရွေ့ပဲနဲ့အဲ့တိုင်းပဲရက်မျက်ရည်စဲပဲ okay အဲ့ the man ဆိုတာဘယ် the man ကိုပြောရလဲ young boy young man ပေါ့နော် young man okay young man ပါတဲ့ And smelled the fresh bread happily. okay သူကဘာလာလောက်ထားလိုက်သေးလဲ closed his eyes မျက်လုံးတွေအောင်မိတ်ထားတယ် ပြီးတော့ဘာလုပ်လဲ smell the fresh bread happily happily နော် ပြောရှင်းရှင်းနဲ့ ပြုံးပြီးတော့ခံနဲ့ခံတယ် အနံ့ခံရတယ်နော်သူစိတ်ထဲမှာစိတ်ကူးရင်လည်းဖြစ်မှာပေါ့ right okay မစားရဘူး comment အဲ့လိုပြောမလားနော် okay ဆိုကြည့်အောင် The baker was really angry now. ဘာဖြစ်လာလဲ the baker was really he was really angry angry now အခုမှတကယ်တော့ဒေါသထွက်လာပြီနော် okay He walked across the shop, opened the door, he walked across the shop နော်ဆိုင်ထဲဖြတ်သွားလိုက်တယ်ပြီးတော့ဘာလုပ်လိုက်လဲ open the door တကားဖွင့်ချလိုက်တယ် and shouted at the man. and shouted at the man ဒီနေရာမှာ shouted at သုံးသွားလား shouted to သုံးသွားလား လှုပ်လိုက်တယ် at at ဆိုတော့ဒေါသတကြီးနဲ့ အော်တက်လိုက်တယ် ရန်ရှာတဲ့အနေနဲ့ okay ရရှာတဲ့အနေနဲ့အော်ထည့်ပြလိုက်တယ် Pay me. Pay you for what? ဟုတ်လား Asked the young man in great surprise. pay me ဟာလေ ပြင်းပြီငါ့ကိုတက်တယ်လား ငါပတ်စံပေးပါပေးပါ ခေးလို့ကြလား နော် pay me လို့ကြာ အော် ခေးလို့ကြတာ အော် pay me နော်ငါပတ်စံပေးပါနော် Smells that you've stolen. ဘာအတွက်လဲဟိုက order ခါကြတော့ဘာပြောလဲ for the smell that you've stolen နော် for the smell အတွက်ဘာအတွက်အနံ့မှာ that ကိုယူလိုက်တဲ့အနက်အတွက်ပဲ that you've stolen မင်းခိုးလိုက်တဲ့အနံ့အတွက်ငါ့ကို pay me ဒုက္ခပါပဲပေါ့
ကဲ ဟုတ်ပြီ ဆက်ကြည့်မယ်နော် replied the baker, but I've stolen nothing. But I've stolen nothing ငါဘာတစ်ခုမှလည်းမခွဲရပါလားကွာ ကျွန်တော်ဘာမှလည်းမခွဲရပါဘူးနော် I'm only smelling the air. I'm only I smelling only smelling the air လေးဦးသာရှိနေတာ လေးပဲရှူနေတာပါ Okay ဟုတ်တယ် ဒီရဲဆိုရင်ဟေးဟုတ်တယ် Is free, said the hungry young man. The air is free said the hungry young man လေးအလကားလေးလကားပဲ နော်လေးအလကားရတာပဲဟိုနော် said the hungry young man ဖိုက်စာနေတဲ့ ထိုက် လူ တယ်လူလေးအောင် Full of the smells from my shop, replied the baker. The air is full of the smell from my shop said the baker နော်အဲ့လေးကဘာနဲ့ပြည့်နေလဲတဲ့ သူပေါင်မို့ ငါ နဲ့ နဲ့ဆိုင်ကပေါင်မှုတွေနဲ့ပြည့်နေတယ် သူဆိုင်ထဲကပေါင်မော့နဲ့ပြည့်နေတာတဲ့အဲ့လေးက Okay Now, or I'll call the police. Pay me now or I'll call the police ဟုတ်တယ်ပလီ ငါ့ပေးမလားရဲခေါ်လိုက်ရမလား အခု နင်းမရှုံးပါ အခု ဘူး အခုချက်ချင်းကပတ်စံပေးမလားဒါမှမဟုတ် ဒါမှမဟုတ်ရဲကို ရဲ ခေါ် ခေါ် လို လိုက် က် ရ ရ မ မ လား လားOkay ဆက်ကြည့်ပါမယ် When the young man didn't pay, the baker took him by the coat and pulled him through the snow to the judge's house. So when the young man didn't pay နော်အဲ့ကောင်လေးကပတ်စံမပေးတဲ့အခါမှာနော် the baker took him by the coat ကဲဘာပြောလဲ by the coat တော့ကုတ်ကိုဆွဲကင်တယ် ကိုကြီးကြီးလှမ်းဆွဲပြီးတော့ အင်ဂျီကိုနော်အင်ဂျီကိုဆွဲပြီးတော့ခါရဲခေါ်ချသွားတယ်နော် pull him through the snow နော်ဒီပေါ့ winter ဆိုတော့အမတို့ဗာလဲနှင်းထူရလဲရှိ နှင်းတွေကြားနေခေါ် နေ တာ ကြဖြတ်ပြီးတော့ဘယ်လဲ to the judge's house judges judges ကိုခေါ်လိုက်တာ တရားသူကြီးရဲ့အိမ်ကို တရားသူကြီးအိမ် judge ကိုခေါ် ကို တာ ခေါ်ပြီး s ဖြစ်သွားတော့အမတို့ judges ဖြစ်သွားအမှန်တော့ judge ပေါ့နော် judge စီကိုခေါ်သွားတယ်တဲ့တရားသူကြီးအိမ်ကိုခေါ်သွားတယ်တဲ့ okay On the door, ဘာလုပ်လိုက်လဲ he knocked ဘာ on လဲ the knock door တော့ဖွင့်တယ် no he knocked on the door knock တကားကိုခောက်လိုက်တယ် ခေါ်လိုက်တယ် after a long time, the judge opened the door in his nightclothes. after a long time သူတို့အကြိုက်ဆောင်လားခဏလေးပဲဆောင်လား အကြာကြီးဆောင်ရတယ် အကြိုက်ဆောင် after a long ဒါ time တော့ပြီးတော့ okay the judge opened the door in his night clothes ဟေးဟေး သူကညဝအင်ကြီးနဲ့တကားဖွင့်လိုက်တယ် နော်တရားသူကြီးကတကားလာဖွင့်တယ်သူကဘာရင်းနဲ့လဲညဝအင်ဂျီပဲရှိတယ်အဲ့လေအစောရှိတယ်ဟို ဟုတ်တယ်ဟုတ်တယ် He looked at the baker and the hungry young man, so he looked at the baker and the hungry young ဟန် man ဂရီဂျမန် နော်ကြည့်လိုက်တယ် okay အဲ့နှစ်ယောက် standing outside in the street. standing outside in the street နော်အပြင်ဖက်လမ်းပေါ်မှာရပ်နေကြတယ် baker ရဲ့ young man ရဲ့ကိုဒါကြည့် ဂျ လိုက် မန် နော် okay It was 6 o'clock in the morning. ဘယ်နှစ်နာရီရှိပြီလဲတဲ့ 6နာရီရှိသေးတယ် it was 6 o'clock in the morning the နော် morning okay ဟုတ်ပြီ Be so important so early in the day. what could be so important so early in the day နော် what could be so important နော်ဒီလောက်အစောကြီးမှာ what could be so important ဘာတွေများအရေးကြီးနေ ဘာတွေများအရေးကြီးလာတာလဲ okay ဟုတ်တယ်လေနော် so ဟုတ်တယ် sorry ကြည့်ကြအောင် This man is a thief. He stole the smells from my shop. this man is a thief he stole the smells from my shop နော် ဒီလူရဲ့တခိုးပဲကျွန်တော်ရဲ့ဆိုင်ကအနှုတ်ခိုးတယ် အနက်နေကိုရဲ အနံ့တွေကိုခိုးတယ်ကဲ Said the baker. said the baker နော် The judge was surprised. the judge was surprised ဟော okay But all he said was, "Come in and tell me your story." come in and tell me your story sorry โอเค ကျွန်တော်စီပြောပြတယ်ချက်ကြောင်းနေပြောပြပါဦး စစ်ကြောင်းကုန်စင်ပြောပြပါအောင် ပြောပြပါဦး okay But first give me time to dress myself. နော်ဒါပေမဲ့ first give me time to dress myself သူပါအရင်လုံးမလဲ အဝတ်လဲပြရစေဦး အဝတ်စားလေးတော့လဲနော် okay မိုက်တယ်နော် Josh ကokay give me time နော် He went back Change into the big house.
he went back into the house နော် okay အိမ်ထဲဝင်လာတယ် After a few minutes he came back, and he took them inside. After a few minutes he came back and he took them inside ဆိုတော့နှစ်ယောက်ကိုအထဲကိုတွန်းသွားပြီသူ့အိမ်ထဲကိုနော် okay ထဲခေါ်သွားပြီ They all sat down together round a large table. they all sat ဆက်တောင်း down together around a large table Nó sẽ là tuyệt vời. let's see ဆိုတော့ so where she no so where yeah ပတ်ပတ်လည်မှာ ပတ်ပတ်လည်မှာ they sat down ဝိုင်းထိုင်လိုက်တာ together နော်ဝိုင်းထိုင်လိုက်ကြတယ်ပေါ့ ဝိုင်းထိုင်လိုက်တာပေါ့ Right? Tell me everything. all right tell me everything okay ဟောဖြစ်ကြောင်းကုန်စင်ပြောပြ ပြောပြနော် okay အကုန်လုံးပြပြပါဦး You start, said the judge. Baker you start said the judge ကဲ Baker နဲ့အရင်စပြော you start နော် okay He listened quietly. First the baker told him all about the hungry man who stole all his smells. okay so သူနားထောင်တယ်မ Baker ဘာတွေပြောပြလဲ all about the young man who stole the smell နော်အနံ့ခွဲကောင်လေးအကြောင်းအကုန်ပြောပြီ နောက် တဲ့ ကောင်းလေးချောင်းပြောတယ် The judge went on listening. the judge went on listening ဘာပြောရလဲ went on listening ဆက်ပြီးတော့နားထောင်တယ် ဆက်ပြီးတော့နားထောင်တယ် နားထောင်တယ် နော်ဆက်ပြီးတော့နားထောင်တယ် okay ဒီနော်အမဆိုတော့ self လုပ်ပြလိုက်ပါနော် okay တော့ဆက်ကြည့်မယ် အာယုံနောက်တယ်ဆို စောစောစီစီအရေးပြတ်သေးရလေ right okay okay ဆက်ကြည့်အောင်နော် sorry Then the young man told him that air was free. then the young man told him that air was free it was free ဒီဆိုတာအလကားဖြစ်ကြောင်းပြောပြတယ် နော်ဟိုကောင်လေးကပြန်ပြီးတော့ရှောက်လဲတာပေါ့ And that any man could have as much as he wanted. and any man could have as much as he wanted ဘယ်သူမဆိုသူကြိုက်တဲ့လောက်ရှူနိုင်တယ်လေကိုလေဟုတ်လား ဟုတ်ပါတယ် right နော် okay ဒါမသိနော်သူအနံ့ကိုအခုခက်လို့ဆိုအောက်ဆီဂျင်ဘူးလို့ထည့်ပြီးတော့ရောင်းမလားမသိဘူးနော် ဖြစ်နေပါ ဟုတ်ရှူဆေးဘူးလို့လေနော် okay so ကြည့်အောင် When they finished telling their stories, when they finished telling their story သူတို့ရဲ့အကြောင်းကိုပြောပြပြီးတဲ့နောက် သူရဲ့အချောင်းနားထောင်ပြီးတဲ့အခါမှာ okay ပြောပြနောက် the မှာ judge was silent for a few minutes. the judge was silent for a few minutes မနေ့ကတော့ညင်သွားတယ် တရားသူကြီးကခဏတိတ်ဆိတ်သွားတယ်ကဲကိုသာ judge ပြင်ဘလို့ဆုံးဖြတ်ကြမလဲ အားတော့ရကိုလုကနိုင်တယ်မဟုတ်ကမြင် okay it's very big အော်လုလိုက်မှာမင်းတို့သွားကြတော့ကွာဘာမှမဟုတ်တာတွေ ဒါမဲ့အဲ့လိုပြောရင်အစကတည်းကသူကဘာဖြစ်မလဲ ကျွန်တော်ဆိုတော့ဘေကာကိုပဲပတ်စံတောင်းလို့ပြောလိုက်မှာကွာ ပတ်စံဘေကာပတ်စံတောင်း အဲ့ လို့ တော့နောက်လို့လား ဒီလိုတော့သူ့ကိုတော့ကြည့်ရည်လို့ okay so ကြည့်မယ်နော်တခုခုတော့သူဆုံးဖြတ်ပေးမှာသူ all light ချင်တော့အစကတည်းကထွက်သွားကြလို့ပြောမှာပေါ့ဟုတ်တယ်မလားစောစောစီစီပါလာရှုပ်တာလဲ ဟုတ်တယ် နော် okay so ကြည့်အောင် The baker started telling him again of how the other man took all his smells without paying. ဆိုတော့ဘေကာကထပ်ပြောပြန်ပြီနော် without paying မဆက်မပေးဘဲနဲ့သူ့အနံ့နဲ့ရှူရှူနေကြသူထပ်ပြီးတော့ပြောနေနော်ဟိုက silent ဖြစ်သွားပါ okay Stop. Be quiet. stop be quiet နော် ညီနေတယ် တော့နော်တက်တက်နေ okay I've decided what we'll do. I've decided what we'll do နော် okay ဘာလို့ရမလဲဆို ဘာ တော့ လုပ်ကြမယ်ဆိုတော့ငါဆုံးဖြတ်ပြီးပြီ okay Said the judge. Young man, do you have any money? young man do you have any money ဒီမှာပတ်စံရှိလား ပတ်သက်ရှိလား ကျမ်းမေးတယ် okay The young man put his hand in his pocket, the young man put his hand in his pocket သူဘာလုပ်လိုက်လဲအိတ်ထဲကို သူပတ်စံတယ် ဒီအိမ်ထဲကိုလက်နိုင်လိုက်တယ်တဲ့ အိတ်ထဲကိုလက်နိုင်လိုက်တယ် and took out a few coins. and took out a few coins ကဲ coins ဘာလဲ coins ကျွေးစီတွေ တင်ကားပြားလေးပေါ့နော်အကျွေးစီလေး took out a few coins နည်းနည်းလေးထွက်လာတယ်ပေါ့နော်ဆွဲထုတ်လိုက်တယ် He showed them to the judge. he showed them to the judge နော် တရားသူကြီးအားပြလိုက်တယ် တရားသူကြီးကိုပြလိုက်တယ် and said, Sir, this is all the money that I have in the world. this is all the money that I have in the world ဟဲ့ကဘာပေါ်မှာကျွန်တော်ရှိသမျှပတ်စံနဲ့ဒါအပုံ ဒါ ပါ အ ပဲ ကုန်လုံးပဲကျွန်တော်မှရှိသမျှဒါအကုန်လုံးပဲ okay ကဘာနဲ့ချီပြီးပြောရတယ် Those coins to me. give those coins to me
နော်အဲ့ဟာတွေငါ့ကိုပေး said the judge. သူကပြောရလဲ တရားသူကြီးကပြော တရားသူကြီးကပြောတယ် The young man put him into the judge's hand. The young man put them into the judge's hand နော်တရားသူကြီးကလက်ထဲကိုထည့်ပေးလိုက်တယ် I've listened carefully to both your stories. I've listened carefully to both of your stories နော်အဲ့တော့နှစ်ယောက်လုံးရဲ့အကြောင်းအရာတွေကို I've listened carefully ဗာလဲ ယူဒီဇိုင်းငါနားထောင်ပြီးခဲ့တယ် ငါ view design နော်တည်တည်ချာချာလေးနားထောင်ပြီးပြီ Began the judge. began the It's judge true that the smells were coming out of the baker's shop. no it is true that the smell was coming out of the baker's shop နော်အဲ့အနံ့က baker's ရဲ့ shop ထဲလာတယ်ဆိုတာက it's true ဗာလဲတဲ့မှန်တယ် မှန်နေတယ် မှန်တယ် okay And these smells belong to the baker. and these smells belong to the baker belong to နဲ့ အဲ့တော့များတယ်ကွာ ပါဝင် okay these smells belong to the baker baker ပိုင်ဆိုင်တာပေါ့အဲ့အနံ့တွေနော် okay ဗမာသေးလို့ဝင်ထားတဲ့ judges တင်တယ် အေးအဲ့ဒါပြောတာအဲ့တရားသူကြီးကြည့်ရတာ okay ဆက်ကြည့်မယ်ဆက်ကြည့်ရအောင် အဲ့အောင်မယ်ထင်တယ် And it's also true that this young man took those smells without paying for them. It's true that this young man took the smell without paying for them နော်ဒီလူငယ်လေးကပတ်စံမပေးဘဲနဲ့နော်အဲ့အနံ့တွေယူနေတယ်ဆိုတာကလည်းမှန်တယ် မှန်တယ် အနေ And so I say that the young man has to pay the baker for the smells that he took. နော်ဒါကြောင့်မို့လို့ I say that ငါဆုံးဖြတ်လိုက်မယ်ပေါ့နော်ဒီနေရာမှာငါပြောတယ်ဆို the young man has to pay နော်လူငယ်လေးကပေးရမယ်ဘာအတွက်လဲ for the smell that he took သူ